မွေးငါကအကျော်ဘူတိကျော်အကျော်ဘူတိကျော်ရမယ်ဟုတ်ဘူတိကျော်ရဘူငတ်ဖယ်ပေးပါဒီနေ့ပဲမွေးမှာကိုတင်ရပြမွေးမှာဟုတ်ဟုတ်ငုံငုံစိုင်းရပဲကြော်နေပဲကြော်နေအမေဟိုဟာလေးစားပြီးမှတို့ကြအေးဝါမှာစားဟုတ်ရရတော့မှပြေးလိုက်ဟုတ်ဟုတ်ပါငါနဲ့ငကြီးငကြီးငကြင်းနဲ့ငကြီးနဲ့ချက်တာဟုတ်ဟုတ်ပဲမွေးငါလားငရုတ်ကောင်းမွေးငါဟွာမရုတ်ကောင်းမရုတ်ကောင်းဟုတ်ပဲပဲပဲမွေးငါဟုတ်ပဲမွေး Hello ဂျီဗိုက်ကနေကြိုဆိုပါတယ်

ဆက်လုပ်ပေးရကလေးလေးတွေချစ်စရာလေးလိုက်ကြည့်ပြီးလိုက်မေးနေဟိုဟိုနက်နက်မင်းနေပါရဟိုနားမှာတွားယူလိုက်ဦးနနမင်းနေပဲတည်ထားတာမိုက်တယ်နော်တက်တက်ရယ်ဝင်ငါပဲမွေငါတဲ့ အခုနောက်ပိုင်းတစ်ဖြည်းဖြည်းနဲ့ပန်းမွင်ငါးလေးပါကြိုက်လာပြီ။စားကောင်းတဲ့ပန်းမွင်ငါးလေးတွေနဲ့ကြုံနေဆိုတော့လေ။စားကောင်းတယ်။ပန်းမွင်ငါးပြည့်ပြည့်လေးရတာရှိ။သူ့ရဲ့မွင်ငါးအနံ့လေးရာစီတက်ထားတဲ့အနံ့လေးကိုမှငရုတ်သီးစီတက်ထားတဲ့အနံ့မှုမှုလေးရပါတယ်။ ငါးဖက်လေးတွေပါတာများပြီးတော့အရသာလေးကစားလို့ကောင်းတယ်ကျဲကျဲလည်းနေတော့ပဲအရသာလည်းနေတော့ပဲပို့လို့မရှိဘူးကျတော့စိတ်တော့မဟုတ်ကျတော့စားလားစိတ်တော့စားတယ်ဟုတ်တယ်ဘယ်ညာပဲလို့ ဒီဆိုင်မှာတော့မွင်းကားနဲ့နိုစင်းခေါဆွဲလေးရာအလွတ်တပွဲကို3000ဈေးနှုန်းအတူတူပါပဲအကျော်ရဲ့ပဲသွေးရဲ့900နဲ့ငဖေရတော့1000ပါဟုတ်ကဲ့ ဟိုနှုတ်စင်းပေါ့နော်နှုတ်စင်းကအရသာလေးတော့စားလို့ကောင်းလို့အဲစားတဲ့ချိန်မှာနည်းနည်းလေးနည်းနည်းလေးဟိုဟာစနုံးမုန်နှံလေးနည်းနည်းလေးရတယ်ဟမ်အရသာတော့စားလို့ကောင်းကျွန်တော်မုံနာဘဝပြန်ပြောပြဖို့တေချာစားရတဲ့သူမဟုတ်လို့ပါမဟုတ်လို့ရှိရင်တော့ဒီတိုင်းပုံမှန်စားရင်တော့ ိတ်မသိတာပါဘူးဆွနမုံနံလေးอ่ะအဆင်ပြေဘုရားသားလေးကောင်းမျိုးစိန်ဆိုတော့အုံနို့လို့တော့မဟုတ်ဘူးဗောနော်နည်းလေးပေါ့တယ်လို့တော့ခံစားရတယ်နည်းနည်းလေးပဲနည်းနည်းလေးပဲပေါ့ဘယ်လိုမျိုးမဟုတ်ကောင်းလားမစိုးဘူးဗောနော်ဟိုသွေးမတိုးချင်တဲ့သူတွေဘာတွေအတွက်ဆိုရင်တော့မစိုးဘူးအုံလို့နဲ့မတည့်တဲ့သူတို့ပါလို့ပေါ့။ပဲသွေးလားပဲသွေးလား။ဘာသွေးလဲတော့မသိဘူး။ တိတ်တော့မစားပဲပါအောင်ငါမက်အခုကစားချင်တော့စားရောင်းကောင်းတယ်လေးဆိုင်အုံနို့တော်မှကုန်ပြီ။ဩဆောင်းထားပြီ။မနေ့9နိုင်ပဲရှိသေးတယ်။ဒါစားမယ်ဆိုစောစောလာမှရမယ်။ မွေးငါဟင်းရည်ရဲ့အရသာလေးတေချာတိဖို့အတွက်ကဘယ်ဆိုင်မှာဖြစ်ဖြစ်ပေါ့နော်စားပြီးသွားရင်မွေးငါဟင်းရည်လေးနည်းနည်းတောင်းပြီးရတော့ဖြစ်ပါတယ်အရသာတေချာတိဖို့မလိုလဲတောင်းတောက်မှာပါပဲအရင်ကလေးကမွေးငါကြိုက်တတ်တဲ့သူဆိုတော့အကျင့်ပါနေရပါဒါဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲနောက်ဗီဒီယိုလေးတွေကြမှာထပ်တွေ့ကြမယ်နော်တတား